Okay, mingla babya chanaro di yopsa garo Thangyao miyamaro ye wawwan sapwe li babya Paya ngabe shi Sabe apwe babya Oh, sabe yu yu ji be la Gaung ma le bya chanaro di ba garo Yunot Bupa garo chanaro mokse ya တိုင်းလ ုံ းနေတာတော့ကျွန်တော်တို့လေဝဲဖြစ်ပါတယ်ဗျ။ဘဝင်းသာပြန်ကြပါ။အတရာပဲ you know ကောင်းဆုံးပဲဗျာ။ဒီကဒီရတယ်ဘေးကောက်ရမယ်ဟောဒီရတယ်ကြာပါတယ်ဗျမကတော့ကျွန်တော်တို့3 2ရှိပါပြီဗျဆပ်ဗွေးဆိုရင်းနှုတ်အများကြီးတာတာပေါ့တဲ့အာ sorry ဗျကျွန်တော်ရေးတာနည်းနည်းမှားသွားတယ်ဗျဆပ်ဗွေးကနှစ်ဖက်ယိုယိုကြီးဖြစ်မယ်ဗျဟုတ်လားနှစ်ဖက်ယိုယိုဟုတ်လားခွင့်ဆိုတာခဏဟုတ်ဩလပြုတ်ပဲယူလို့ဟာဟုတ်လားဟုတ်လားခေါင်းတော့မပါဟုတ်ကဲ့ပါဗျာကျွန်တော်နဲ့ကပ်ရှင်ရေးတာနည်းနည်းမှားသွားတယ်ဗျာ sorry ပါဗျာစပေးကတော့နှစ်ဖက်ယိုယိုပါဗျာအဖွင့်တက်ပါဗျာမှားသွားလို့ပါเนาะနည်းနည်းနားလည်ပေးကြပါဗျာနှစ်ဖက်စပေးယိုယိုထိုးအဖွင့်တက်ပါဗျာအဆုံးတက်အာချင်းစော်တယ်ဟိเนาะကောင်းပါရဲ့ဗျမုတ်ဆရာလည်းသူကလည်းတစ်တစ်ပဲတန်တာပါပဲဗျမုတ်ဆရာလည်း You know ကောင်းဆုံးပဲဗျတယောက်တော့အကျုပ်ပဲချင်စော်တယ်ဗျအမကတော့ကျွန်တော် 42 ပါဗျစာပြပြောင်းမဟုတ်စရာစာပြ 24 ပါဗျနေ့နေ့လမလွင့်မလားနေ့လည်းတွင်ပြတယ်ကိုလေးအာနေ့နေ့လည်းတွင်ပြတယ်အကျိုးဆိုင်တယ်လို့ပြောလို့မရဘူးမာတော့ကျွန်တော်တို့ 24 ပါဗျစာပြပြောင်းโอ้ดูเว้ยโอเคอ่ะกองซ้อมมั้ยมา24อ่ะเว้ยกองมาเลยเว้ยစာပြပြောင်း 42 ပါပဲဗျဟာလွယ်တော့တယ်ဗျအမတ်တော်မခွင့်ရတော့မတ်တူ4ပါပဲဗျမုတ်ဆရာစာပြဝေးတယ်ဗျမုတ်ဆက်စာပြတက်တယ် 3ဖို့ပါဗျမတ်3ဖို့ပါဗျ
高嘛嘞呀，富哦嘛呀。啥别别，有那啥别富哦嘛呀。讲了没啊？没事了嘞。讲了没啊？没得呀。太酷了呀，妈个的！啥别别，酷飞！讲嘛嘞呗，师傅啊，别忙个了。啥别表？好客，别别啥别个叫悠悠出，别别啥让啥别喷手表叫啥别喷马尾烟米的，别别好客，别别悠悠出，别别。妈个嘞，就那肉腐蚀吧，别。高吧嘞，别。马肚蛇哦吧，别。哦，哦，发蛇吧，别，妈，有那。好嘅吧，别，有那八个吧，苦啊，几坨呢，别，好八个咯，别买过来。好嘅吧，别，是二撇多一撇，好嘅，明个喇叭把手啦，那把手空有味了。包啥包过来，几刀你要呗？啊，敲啥包，配十六你要呗？有那，都大爷爷呗，别。妈个了，今儿是二吧，别。高嘛嘞，别莫飞啊嘞！好个阿妈个啦，就那路是二娃别。讲嘞 ，you know。好个，接下来就那路汤地啊吧，别别喏。马嘎拉就那罗西奥，有那啥呗？给莫西亚，高那边说定了。白滚嘞，说了叫罗吉罗斯桑，滚马边，马哈差吉罗斯桑马边。啥别彪嘛呗！
ကောင်းတယ်ဗျာဆာပဲမတ်တယ်ဗျာ7 10ပါဗျာသွဲသွားပါတယ်ဗျ67ပါဗျအမကတော့အေးဆိုရေသူတို့အစတော့ဆာဘစ် open ဆိုပြီးပြောလို့ငါလည်းရေးတာလောပါတယ်ဆာဘစ်ကနှစ်ဖက်ယိုယိုထိုးနှစ်ဖက်ယိုယိုထိုးဖွင့်တာပေါ့ယူနော့တတရရပဲမဟုတ်စရာမီးတယ်ကွာအမှတ်တူပြီဗျဟာဟုတ်ပါတယ်ဗျ7 off ပါဗျအမှတ်ကတော့ဘယ်ကွင်းလဲဆိုတော့ဟုတ်ကဲ့ကျွန်တော်တို့မဟာချိုင်ထဲမှာဗျမဟာချိုင်ကီလိုဆစ်ဆောင်ပါဗျကောင်းတယ်ဗျမဟုတ်စရာရိုးရိုးထိုးရတယ်တော့သွားတယ်ဗျမိတယ်ဗျမဟုတ်စရာအဲ့ချိန်မလားကြည့်မယ်ဗျမချိန်ရသေးပါဘူးဒီလောက်ဆိုရင်တော့7 off ပါဗျပပားရေဖြစ်ကုန်ပြီလားတဲ့အိုးတနေကုန်ပပားရေဖြစ်နေတာဟာကျဆက်တယ်ဒီနေ့ကတော့ပွဲတွေရတော့ပပားတွေပဲအမကတော့ကျွန်တော်တို့7 off ပါဗျခဏလေးပဲဗျကျွန်တော်တို့တစ်တစ်ဆိုတော့လေကျွန်တော်တို့မောတဲ့အတွက်ကျွန်တော်တို့အနားလေးတောင်းထားပါတယ်ဗျာနော်မကာတော့ကျွန်တော်တို့7 off unit စပေးပါဗျဝေးပါတယ်ဗျာစပေးပြောင်းပါပဲအခုခက်ကြီးဘလောက်ပေါက်လဲကိုကြီးအမများပါဘူးဗျကျွန်တော်တို့မြောင်းငွေလဲဆိုသပိန်းပါပဲဗျကောင်းနေပေါင်းပါကျွန်တော်တို့1100ကြီးပါဗျာနော်ကာ100နိုင်ရင်တော့1000ရော1100ကြီးပါပဲဗျမများပါဘူးကောင်းဆုံးပဲဗျဒါကျွန်တော်တို့ဒီကတော့ပိတ်ရက်လေးဆိုတော့စပွဲလေးတွေပါဗျမနေ့ဖန်ကြာရင်တော့ပွဲကောင်းလေးရှိတယ်ဗျာနော်မနေ့ဖန်ကိုမင်းသားကြီးတို့အောင်အောင်လို့ကတုံးလေးတို့ယူနော့အကောင်းဆုံးယူတင်သွားတယ်အာကဲအချိန်ပါပြီဗျထမိတယ်ဗျယူနော့အကောင်းဆုံးပဲထဖော်ထားတယ်ထမိပြန်ပြီထတိုက်ပြန်ထမိပြန်ပြီယူနော့ကောင်းတဲ့ထတိုက်ရယ်အာမဟုတ်စရာဗျအကောင်းဆုံးယူတင်လာပြီးတော့နှစ်ယောက်လုံးကောင်းတယ်ဗျမတူပါပဲဗျ7 off ကာယံမဲ့တော့ဟုတ်ကဲ့ပဲကျွန်တော်တို့မဟာချန်ကီလိုဆစ်ဆောင်ပါဗျပိုက်တိုးတယ်ဗျကျွန်တော်တို့ဆာဘစ်ကတော့7 off ပါပဲဗျကဲမုတ်ဆရာဆာဘစ်ကျွန်တော်တို့အိတ်ချိန်မလားဆိုတော့စောက်ကြည့်လိုက်မယ်เนาะဒီတလုံးခုနကတော့အဲ့ချင်းမဲ့အနေထားထမိသွားတယ်ဗျာမချင်းလိုက်ရဘူးဟုတ်ကဲ့ဒီလောက်ဆိုမချင်းရသေးပါဘူးဗျာကောင်းတယ်ဗျာနော်ယူနော့ဖွားလဲကောင်းတယ်ဗျာလိုင်းကိုထိုးတာပဲဒါပေမဲ့တစ်တည်းခုပါကြီးကောင်းတယ်ဗျာနော် 7 off ပါပဲဗျာโอเคมอสยาซาบิ7 off ပါဗျအမှားကတော့တော့7 off ပါတော့တော်တော်လေးကြာနေပြီဗျာနော်ကြာတယ်ဗျာအိတ်ချင်းသွားပါပြီဗျာနော်ကိုလေးဝဲမခတ်တော့ဘူးလားကိုကြီးကိုလေးဝဲခတ်ပါတယ်ဗျာနော်မိုးထက်ပွဲမတွေ့ရတော့ဘူးနော်ဟာမိုးထက်ကကျွန်တော်တို့လိုင်းပြောင်းသွားတယ်နော်ကျွန်တော်တို့စော်ဘက်လိုက်သွားတယ်နော်
You not up anybody. Okay, Babia. Gone, Babia, you not. Send me down a couple of air for you, Nick. Thank God, the Tajiga moving out. Okay, Babia, the Tajiga moving out of him, Babia. ပါလေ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 ပ
哎，哦，完了。OK， 有诺萨比巴比呢？高那边啊，到这这地方呢，马扎多伊呢，就来哎巴比。OK， 接了身边那边，你了围了那点，老老围那边，然后叫可能到中奶奶说来呢。OK， 爸爸，买的时候叫看的留意下来，搞嘛那边呢，叫路。OK， 爸爸，继续爸爸 ，OK， 爸爸，继续都。调时间了，继续点嘛那边呢。OK， 叫那三零一的那边马路那边呢，三百个拍悠悠车爸爸，手单呢，叫那三百五百路一米的呢，叫那马路边边那边呢。分手面没听见，好点别，分手那面嘞，他包边一边，他妈搞的叫拉 ，A 吧别 ，OK 吧别，接下来叫路通地下街吧别别喏，不独立看嘛嘞，哥，背后嘞别，背后嘞看嘛嘞，是啦，门那片了叫国民大义路，各通里都带回去的喏，门那片了。讲嘛嘞，别阿妈讲咯，哎，等嘛别。哦，好个，不独立看了，就你别个叫咯，冇事啊别，我别个咯，就那。冇得别别咯，叫咯难等撇多远咯。哦，讲嘞，好个嘛别，拉奥多嘛别咯。哦，好个宝贝啊，什么书宝贝？高一点，后退，快点后退！哎呀，你那个各种的了，哥的。哦，我们好宝贝啊，咋的？被子的要宝贝，各种的个，都没得看，带回去就得拿你宝贝呢。哎妈呀 ，A 不啦，偷了不不 ，OK， 就那么 A 吧，不变了，就你不会变路线，就那变吧，没变了，不会变路线，路线三个零了就把红路拦黑嘛，变不拦黑没洗着路 ，OK， 接受点吧这边，明大一个就那路没得偏西的喏，没得偏就那路十多里路了没有喏，同里呢明大一呢，后边个就那路红路都没变喏 ，OK， 就那。巴拉边边边，冇事啊，拉的边。张大雷都今年奶酪过，张大雷都今年么奶酪边都不晓得会哪样，得一点一点对，然后今年十八的吧，高那边有弄。哦，好个吧边，酷老老实实了。嗯，基本养生咯，老老实实都要咯清淡一点咯，苦老老实实嘛咯。OK， 这边伸手了来，你哩要咯就弄了烤吧那边咯。
都来清靠了边，可能弄来了，奶奶扒拉了边。我的那把嘞，没阿伯好给吧呀，没阿伯的这接触点吧呀喏。好给吧呀，股票的老老实实都也等眼睛看你的时候，就要清高阿伯一波呗喏。没阿伯的吧呀，好给吧呀，接触点吧呀，阿伯的这。快多比呀！今天没得嘞，马哥的账户完了吧？别了，哦，好的吧？别账户底部了，哦，今天把个呗，这里穿你的吧？别了，这底部个了，哎，奶奶不留表没？这账呢，看少了都不完，别了。我票哥这东北拉拢没被吧？然后给吧别，没得别，啊没得了没，玩好了没？哦好给，啊没搞着 one two 吧别 ，eleven two 吧别呐 ，OK 吧别 ，you know，OK 进来别，先不录口没进来没？没得啊别，对 ，up 多一点呐。真的不不卡巴拉的哦，好给吧别，真的啊，白妈妈卡巴乌边喏，地瓜里嘛来乱来，啤酒里的变甜味来了喏，姑爷。高米有喏，好啦嘞，高嘛嘞别有喏。挂吧嘞，好给吧别，挂吧嘞别。讲了呀，讲错啊嘞！冇事啊，时间又没嘞，好个张罗，妈的呀，罗张罗，都爱二品的嘞，别闹！你可以哦，好了别，是啊，咱们明天的收嘞，好给吧别。做了这不明不露心，那滚羊那多少？是啊，这边干的，俺拉个没二百千股。好给吧别。จะรอแต่ละไปเช่ากู้ลาบาไปเปล่าเขาแก่บาเปล่ากับลูมันลาบุรานีกับลูอ่ะกูยี่ยี่มาบีมาไปเนาะยี่มาบีมาตูหลอลอสเซมาเช่นนาราเดลูตรินจ้าบาไปเนาะตูนอกเนี่ยตูยันที่พี่ได้ขาดใจเนาะตายแล้วก็เลยเปลี่ยนเวลาไม่รู้รอตูจินยาท้าบาไปเนาะเก้เขาตูพี่ตัวไปเปล่าอยู่นู้นก้าวมาไปเปล่าวันวันมาเนาะอยู่นู้นก็เนาะสาวไปพ้นส่งไปบุญจีดูก่อนเนาะเก๋ไม่เสียบาลงเลยจีได้ไหมคุยได้เลยเปล่าก้าวมาเลยเปล่าอ๋อมาการ์ดจุนรูตัวเฮาล่ะมึงจุนรูก้อนเลยเปล่าเช่นขอเลยนี่ติดไปบาลากูยี่เด็กเขาแก้บางยี่เดียกูร้องนี่ติดเปลี่ยนไปยาบาไม่เปล่ากูว่ากูว่าเราว่าตะลงที่หรือยาเลยยี่เดียยังเลยบาไม่ยาวกูว่าถ้าปูสวยยี่เดียวเสียยี่เดียพี่เนี่ยกูนี่ติดเปลี่ยนไปยามาลูกเขาแก้เปล่าด้วยป่วยบาเลยเปล่าเนาะมาการ์ดโอ้ใช่ๆๆๆๆแกจุนโนตะตายาไปเนาะฉิลงไก่น่ะแกถ้าซะแล้วเราส่งเกมมาล่ะซะแล้วจองรู้จี้อ่ะมั้ยเปียเนาะนี่မျိုးปี้มั้ยแหละแกก้าวเนี่ยเปียแกชิ้นข้อเสียจี้มั้ยยောက်เลยเปียแกปี้ส่งบาเปียแกยูนโนနိုင်ตัวบาเลยเปียเนาะ15มัด12มัดเนี่ยมันเนี่ยเพื่อปุ๋ยลามาลายูกีอ๋อลามาวายูกีเนี่ยมันจะเข้าใจเนาะจันทร์เราไม่เข้าใจเลยใช่ไหมเพื่อปุ๋ยลาบาเบียเนาะกูเป็นได้ป่วยเลยจันทร์เราไล่ลื่นไปบาเบียเนาะ
ကဲကွန်မန်ဒါကြီးရဲ့ခြေအမှောင်ကျွန်တော်တို့မြင်တွေ့ရမဲ့ပွဲလေးပါဗျာဘာဖြစ်လို့လဲဆိုတော့သူကတော့လက်တွေမှာကျွန်တော်တို့ကောင်းကောင်းလည်းမတွေ့ရတဲ့နောက်ပိုင်းမှာเนาะသူ့ရဲ့ပွဲကောင်းကောင်းမမြင်ရဘူးပဲเนาะအခုကတော့ကတုံးလေးရောက်လာပြီဆိုတော့ကျွန်တော်တို့သူ့ရဲ့လုံးဝခရိုအစ်မန့်ကိုကျွန်တော်တို့တွေ့မြင်ရမှာပဲเนาะမနက်ဖြန်ကတော့မနက်ဖြန်ကြာရင်လည်းကျွန်တော်တို့စတနာရီလောက်စောင့်မျှော်အားပေးပါဦးဗျာပွဲလေးကတော့ကျွန်တော်တို့မြန်မြန်ဆန်ဆန်နဲ့ကြီးလို့ကောင်းမယ်ထင်ပါတယ်ဗျာနှစ်သုံးတပွဲ33တပွဲပါဗျာ33မှာတော့ကျွန်တော်တို့ဝင်းလွင်ဦးဆိုတဲ့ညီငယ်လေးတယောက်ပါပါဗျာ33ကတော့โอเคကျွန်တော်ဒီလောက်ပါဗျာเนาะကျွန်တော်လိုက်လေးချလိုက်ပါမယ်เนาะမိမပြန်ခေါ်နေဆိုတော့ကျွန်တော်လည်းပြန်ရတော့မယ်เนาะ